Hello မင်္ဂလာပါဒီနေ့ vote အများဆုံးပေး no contact situation လုပ်ပေးမယ်နော် crash reading လေးလည်းလုပ်ပေးပါမယ်ညီမလေးကြောင့် comment မှာပြောထားတယ်အမ crash reading လုပ်ပေးမယ်နော်မနက်ဖြန်ကြရင်ဒီနေ့တော့ no contact အရင်လုပ်ပေးမယ် okay ဆောနာ pre-shuffle မှာတွေ့လိုက်တာအရန်ကောင်းဆိုတော့ဒီခုဗီဒီယိုကြည့်နေတဲ့သူပေါ့နော်အယုံပြထားပါကိုအရင်ချမျက်လို့ရတဲ့သူကိုစိတ်ထဲမှာရှိနေတဲ့သူပေါ့နော်ကိုဘာဖြစ်လို့မဆက်တွေ့ရလဲအားလုံးဆက်တွေ့ရလဲတွေ့ခုဘာဖြစ်နေလဲ my god ကတ်တီအများကြီးချာသူခုဘာဖြစ်နေလဲဆိုတော့မင်းလည်းသိမှာပါသူခုတယောက်တည်းရှိနေပါတယ်တပ်ပါတီနဲ့မဟုတ်ပါဘူးမင်းထင်တယ်မဟုတ်ပါဘူးသူခုတယောက်တည်းရှိနေပါတယ်အကယ်၍ကိုကဒါကတော့လူမျိုးမျိုးရှိရပါတော့ love triangle situation ဒါမပြောတဲ့စကားပါတိုးတော့လေကိုကမျောလင့်နေရတဲ့သူတပ်ပါတီနေရာမှာရှောင်းနေတယ်တစ်ဖက်လူကပိုင်ရှင်ရှိရဆိုလဲပဲသူကကင်းရှင်းလုပ်ပေးပါပဲတင်တော့မသိသေးဘူးပေါ့နော်ဒါတော့ကိုနဲ့သက်ဆိုင်တာလေးပဲယူပေးပါနော် specific reading ဖြစ်တဲ့အတွက်ကိုနဲ့သက်ဆိုင်တာလေးပဲယူပေးပါသက်ဆိုင်အောင်ဆိုရင်တခြားဗီဒီယိုကြည့်ပေးနော်တတ်ဒီလိုက physically ကတော့သူက single ပဲပြတ်ပြီးသွားပြီဒါပေမဲ့အရင်လူကို energy မပြတ်သေးဘူးလူကတော့အခုတယောက်တည်းပဲဖြစ်သွားပြီဒါပေမဲ့အရင်လူကိုသူ့စိတ်ထဲမှာမပြတ်သေးဘူးပြန်သွားရမလားအရင်လူစီကိုပြန်သွားရမလားကိုယ့်စီကိုပဲလာရမလားဒါပေမဲ့ကိုယ့်အကြောင်းသူရှင်းပြစရာအများကြီးရှိနေတယ်အစင်တမဖြစ်သေးဘူးသူစိတ်အစင်တမဖြစ်သေးဘူးအဲ့ဒီအတွက်ကြောင့်မလို့မှန်တိုင်းပြောရင်သူကိုယ်စားတော့ကြားပြီထင်တယ် no contact တွေကအခုကြည်နေတဲ့သူရလေဆိုတော့သူကိုယ်စားတော့ကြားပြီဆိုတော့တချို့အရာတွေကလည်းခွင့်မလွန်နိုင်တော့တဲ့အရာတွေဖြစ်နေတာပေါ့နော်ဘယ်လိုရှင်းပြလို့ရှင်းပြမှမသိဘူးအဲ့လိုဖြစ်နေ okay ဆိုတော့အကယ်၍များ love triangle situation တွေမှာရှိနေပြီးတော့တစ်ဖက်လူကtaken ပေါ့နော် taken ဆိုတာကပိုင်ရှင်ရှိပြီးသားဆိုရင်တော့သူကအဲ့တယောက်ရဲ့ချုံနှောင်ခြင်းကိုခံထားရတာလည်းရှိနိုင်တယ်ဆိုတော့လူကတော့ကင်းရှင်း single ဖြစ်အောင်နေပြီးပြီဆိုပေမဲ့လည်းသူ့ရဲ့အတွေးစိတ်တွေနဲ့တချို့တော့အရာရမပြီးပြတ်သေး energy မပြီးပြတ်သေးဘူးเนาะဆိုတော့ကတ်တရား shuffle လုပ်ရင်လည်းပြောသွားမယ်เนาะချပြခြင်းလည်းချပြမယ်ချမပြခြင်းလည်းချမပြဘူးအာယုံထဲမှာရှိတဲ့အတိုင်းပြောတာဖြစ်တဲ့အတွက်အဲ့ဒါလေးပဲကိုယ့်အကိုယူတာပေါ့နော်ဟုတ်ဆိုတော့ okay ဝမ်းနေရရက်တည်ကြောင်းလုံးတော့မှာပါသူအလုပ်တွေစူးစမ်းနေကိုနဲ့အတူဘဝတက်ကိုထူထောင်ခြင်းနဲ့စိတ်ကလေးလည်းသူ့မှာရှိအောင်နော်ဆိုတော့ no contact situation တမလေးရာတစ်ဖက်လူကကိုအရင်ချစ်ပါတယ် pressure form မှာ ace of cup ကြာပေါ့နော် ace of cup ဆိုတာအရင်ချစ်တာအဲ့လိုမျိုးတွေးလိုက်တိုင်းချစ် ace of cup လေးကြာပါတယ်ပြီးတော့ပါကြတယ်လဲဆိုတော့ ten of cups ကြာသူက happy life happy family ကိုတဲ့နဲ့တူတီထောင်ခြင်းမှာပေါ့နော်ပြီးတော့
no contact situation ဆိုရင်သူကရုတ်တရက်လူရောက်ချလာဖို့များတယ် that's all ရ long distance ဆိုရင်ရုတ်တရက်လူရောက်ချလာနိုင်တယ်ဥမာစာမပြောဖုန်းမပြောဘဲနဲ့လေအဲ့လိုမျိုးလေးတော့တွေ့ရပါတယ်သူကလည်းအားတင်းနေရပေါ့နော်တတိယရဲ့စိတ်ကိုကြော်လွန်ပြီးတော့အားတင်းနေရစာမပို့သေးဘူးမပြောသေးဘူးဆိုတာသူ့မှာလည်းဒီငွေကြေးဒီကလုပ်ငန်းအခက်အခဲဂျူတီပေါင်းဖြစ်နေအောင်ပြောရမှာတလုံးနဲ့ပြောရမှာဆိုဂျူတီပေါင်းဖြစ်နေသူ့အလုပ်ကလေထွက်လာလို့မရသေးတာမျိုးလို့ပေါ့နော်အဲ့လိုမျိုးမပြီးပြတ်သေးတာမျိုးလေးသူမှရှိနေလို့သူကလာတွေ့ကြမှာရဲ့တင်ကိုတွေ့ပြမှာပါနော်ဒီကနေ9လအတွင်းမြန်မယ်ဆိုရင်9ရက်အတွင်းပေါ့နော်မြန်နိုင်တဲ့သူတွေက9ရက်အတွင်းကျွန်တော်ကအဲ့လိုမမြန်ဘူးလို့ခံစားရတယ်အဲ့တော့9လအတွင်းကိုချစ်တဲ့သူစီကနေပြီးတော့လူကိုယ်တိုင်တွေ့ရဖို့ရှိနိုင်ပါတယ်ဆိုတော့ဒါပေမဲ့အဲ့ကိုနဲ့လူကိုယ်တိုင်တွေ့ရချိန်မှာကိုယ့်စီကိုအပြီးပိုင်းလုံးဝပြန်လာပြီးတော့အရင်တိုင်း relationship ပုံစံမျိုးဖြစ်ချင်မှတော့လည်းဖြစ်လိမ့်မယ်နည်းနည်းလေးစိတ်ရှည်ရမယ်နော်အခုဒီ collective လေးကကိုချစ်တဲ့သူကသူ့ဘဝမှာလောက်ချာရ priorities လေးရှိရကိုယ့်ကို give မဆိုင်တာမဟုတ်ဘူးကိုယ့်အလေးနဲ့မထားမဟုတ်ဘူးကိုကသူ့ဘဝရဲ့အချစ်ဆုံးမှာသူအမြဲတမ်းလဲတွေးရကိုယ့်အတွက်ပဲလဲသူရည်ရွယ်သို့တော့သူ့လောက်ချာရှိရရဲ့လောက်ရအောင်ပဲအလုံးနဲ့ဖြစ်စေသူအကယ်၍ third party ကိစ္စဆိုရင်လည်းသူဖြတ်ရှာရှိရဖြတ်ပြီးတော့မှပဲကိုယ့်စီကိုလာရမယ့်သဘောရှိရအောင်ဆိုတော့စိတ်ရှိရှိလေးစောင့်ပေးပါချို့သူရဘလို့ခံစားရလဲဆိုတော့ဒီ collective လေးရတချို့လူတွေကငယ်ငယ်လေးကချစ်ခဲ့သူတွေပါငယ်ငယ်လေးကလေတောက်ကိုကြောက်ထုတ်မပြောဘဲနဲ့အများကြီးချစ်ခဲ့တယ်ပါ secret love ပေါ့နော် secret love တွေတွေ့ရတယ်သူကလေဒီ connection မှာအရင်ပြောလဲမှာရန် passionate ဖြစ်တယ်သူဒီ connection တွေးလိုက်တိုင်းသူ့ဘဝကြည်နူးရပါတော့နော်မျောလင်းချက်တွေပြည့်လာလို့ခံစားရတယ်အဲ့လိုမျိုးပေါ့နော်ဒါပေမဲ့သူအခုချိန်မှာငွေကြေးကလည်းအဲ့လောက်ကြီးတောင့်တင်းမနေဘူးပြောရမယ်ဆို show off လုပ်ရလာအောင်ပေါ့လက်ဆောင်တွေပေးပြီးကိုကြီးကိုလာအဲ့လိုမျိုးကိုသူနှစ်သက်တဲ့ပုံစံကိုတင်တောင်းတင်နေထားဖို့အတွက်သူမှအဲ့လောက်ကြီးတော့မရှိနေဘူးလို့ပြရဲနောက်တစ်ခုကကျတော့သူကိုယ်တိုင်လည်းအထီးကျန်နေတဲ့ကိုအထီးကျန်တယ်လို့ဖြစ်စေရတော့လည်းသူစိတ်မကောင်းအဲ့လိုလေးလည်းတွေ့ရောနော်ဒီမှာ overall ကြည့်ရင်ကောင်းတယ်ကိုယ်ချစ်တယ်ခံစားချက်ပြည့်ကိုနဲ့လာတွေ့ဖို့ရှိရ contact ရမှာပါရမှာသို့တော့ဒီတစ်ဖက်လူရဲ့စိတ်မှာအဲ့လိုမဝင့်မရဲဖြစ်နေရလေးတွေမပြီးပြတ်တာလေးတွေသိရမလားနောင်တနည်းနည်းရနေရလေးဒါမျိုး sense လေးရရဲအဲ့တော့ collective လေးရောသူကို contact လုပ်တဲ့အချိန်မှာကြိုးစိုးနေမှာလားတစ်ချက်ကြည့်လိုက်အောင်နော်တလားအေးလေးဖြစ်တဲ့ပါတယ်ဒါကတော့ဖြစ်မှာပါဒါတဘာဝတရားရစဉ်းစားလေးဖြစ်မှာပါလေအော်ထုတ်မှာပေါ့နော်အော်ထုတ်လို့ဆိုရင် playful ပုံစံမျိုးလေးနဲ့ short ထုတ်မှာပေါ့အလျှော်စရာကြီးပြောလိုက်ပြီးတော့သူကကိုယ့်တက်တိတ်အရေးမကြည့်ပါဘူးဆိုတော့ပုံစံမျိုးကြီးပြောပြီးကိုကသူဒီ connection ကနေပြီးတော့ leave လုပ်နေပြီးတိတ်စိတ်ဝင်စားတော့နေရလွင်စားလူနေပဲအဲ့လိုပုံစံမျိုးလေးရှောက်ပြောပြလိမ့်မယ်တဲ့နဲ့အကန်စရာလေးပေါ့နော်ဆိုတော့ရန်ဖြစ်နိုင်တယ်တတိထားပြီနော်သူကပင်ပန်းမိလာမှာကိုစီကိုပင်ပန်းဟောဝေးလံတီခေါင်းနဲ့ချစ်ချင်းမြတ်တာရဝန်းကနေပြီးတော့ကိုစီကိုလာမှာဆိုတော့နေတွေးကျင်တာလားပြောဖို့လိုလိမ့်မယ်ထင်တယ်ဆိုတော့တချို့သူတွေကလည်းသူကလှုပ်လှုပ်ဝက်ဝက်လာမှာသူကလမ်းခီးမှာကိုယ်တွေးဖို့အတွက်ကိုသူကလှုပ်လှုပ်ဝက်ဝက်လာမှာတော့ပေါ်တင်လာလို့ရတယ်သူမဟုတ်ဆိုတော့အဲ့လိုလေးရရှာပါတော့သူ့ရဲ့လမ်းခီးရ secretive ဖြစ်တယ်ဒီမှာ secretive ဖြစ်တယ်စောင့်ကြည့်ခြင်းခံနေရမျိုးလေးရှိရပါတော့ဆိုတော့okay Justice and King of Cups သူစိတ်ထဲမှာအမြဲတွေးနေရဒီ connection သူပြစ်ထားမိလေခြင်းသူတနေ့ကျရင်သွားမယ်ပြောမယ်သူရှင်းပြခြင်းနဲ့
ဒါပေမဲ့ဖုန်းထဲမှာမရှင်းပြခြင်းပေါ့မှာဆိုလို့စာနဲ့လည်းမပြောခြင်းသူလူချင်းတွေးမှာပဲတေချာရှင်းပြခြင်းနဲ့သူဘလို့တတိယနေတဲ့အကြောင်းနေသူဘာတွေဖြစ်ခဲ့ဆိုတဲ့အကြောင်းနေစိတ်လိုလဲရပြောပြခြင်းနဲ့ဆိုတော့ expect a conversation deep conversation with your loved ones so the result က as you know ပါပဲကို intuition ကဘလို့လဲဒီခု collective ကိုကြည့်နေတဲ့သူတွေကအများကြီးပဲပေါ့နော်ဆိုတော့ကိုယ်စိတ်ထဲမှာသူနဲ့ဆက်သွားမယ်ဆိုတော့ဟိုအရင်ကတည်နေတယ်သူကငါချီကိုတနေ့ကျရင်ပြန်လာမှာပဲသူနဲ့ငါနဲ့တနေ့ကျရင်ဆက်ပြီးသွားမှာပဲဆိုတော့စိတ်ထဲမှာရှိပြီးသားဆိုလဲအဲ့တိုင်းပဲကိုယ်စိတ်ထဲမှာသူလာလဲငါနဲ့အဆင်ပြေမှာမဟုတ်သူဒီတိုင်းပဲငါသူ့အချိန်ကြာပြတ်မှာပဲလို့တွေးထားပြီးသားသူဆိုလဲအဲ့တိုင်းပဲကို intuition ပေါ့ trust your gut ကိုယ့်ရဲ့စိတ်ထဲမှာပေါ်တဲ့အတိုင်းကအမှန်ပဲဖြစ်ပါတယ်ပေါ့နော်အခုကတ်ကြတာ trust your intuition အဲ့တုံးနဲ့ကုန်နဲ့စပြီးတော့တွေ့ပြီးတော့ပြောလိုက်တဲ့စပြီးတော့အခု no contact เนาะ conversation ပြန်ပြီးတော့ contact ရမယ်လို့ပြောထားတယ်เนาะခွန်းလာအတွင်းအဲ့ခါကျသူ့မျက်နှာကိုကြည့်လိုက်သူ့နဲ့စကားပြောကြည့်လိုက်အဲ့အချိန်မှာကိုခံစားမိတဲ့ sense တစ်ခုရလိမ့်မယ်အဲ့ဒါအမှန်ပဲ okay အဲ့အခုကြိုးပြီးတော့တင်ပြီဆိုတော့အရင်ဆုံးသူလာတွေ့မယ်ဆိုတဲ့အကြောင်းစာလေးနဲ့အရင်တဝင်လာပါလိမ့်မယ်သူခီးကနေထွက်မလာခင်စာရင်ပို့လိမ့်မယ်သူလည်းအရင်တရရနေပါတယ်ဒါပေမဲ့အဲ့ဒါအခုတော့မဟုတ်သေးဘူးအမြန်ဆုံးက9ရက်အရှမ်းဝေးတော့9လပေါ့နော်နည်းနည်းကြည့်အောင်ကြာပါအကယ်အမြန်ဆုံး9ရက်အတွင်းဆက်တက်လာကြည့် comment မှာပြန်လာမှန်းခဲ့အောင်နော်သိချင်တော့ okay so ဒါလေးထွက်လာကျေးဇူးတင်တယ်တက်မဖြစ်ပဲပါဘူးတင်သူ့ twin flame ဆိုသူတည်တယ်တင်သူ့ရဲ့ချက်ဆုံးပဲ love of the lifetime ဆိုသူတည်ပါတယ်အဲ့လေးနဲ့ကျင်းလိုက်တော့ဒီနေ့ video okay no contact အရင်ချနေပါသေးတယ်ဆက်တရမှာပါ okay fighting so ဒီနေ့ဒီ reading လေးကဒီလောက်ပါပဲ reading လေးကိုကြိုက်တဲ့ energy ကြိုက်တဲ့နှစ်သက်တဲ့ဆိုရင် like and subscribe လုပ်ခဲ့ဝင်မေးပါနဲ့ပေါ့နော်ကိုချစ်ရတဲ့သူစီကအဆက်အသွယ်ပြန်ရတဲ့အခါကျရင်လည်းဆရာမကို comment မှာအရေးမြတ်ပဲဖြစ်ဖြစ်လာပြောခဲ့ပါဦးသိကြတော့ okay bye bye ဒီနေ့တော့ပဲနှုတ်ဆက်လိုက်မယ်နော်နောက်နေ့ကျရင် crush reading လေးလုပ်ပေးပါမယ် okay